าจะเป็นนี่เป็นยูนิชิเอฟนะคะแล้วมาเราไม่เกี่ยวดูไว้กูอ่ะเสียก็ช้างก็หนีไปแล้วป่ะเนาะเสียเที่ยวนี้เนี่ยตะมาแม้จะจะวนไปแล้วเพชินเนี่ยด้วยป่ะเนาะโหแม่เสียญัตนาเนี่ยหมดแล้วขึ้นลงไปไล่ตาจริงๆเลยจ้ะป่ะเนาะเพชินเนี่ยได้มีไว้อีกอ่ะโหยงจิตนี่ขนาดตัดเลยใช่แม่เลยแม่เอาลูกดีเนี่ยป่ะเนาะสอโหไม่ได้มั้ยเฉยนี่แหละโหก่งเลยพี่ก็ဒီချိန်ဒီလိုမျိုးတက်လာရုံးကြီးနေတက်ပြီဆိုလို့ရှိရင်ဒီလိုမီဒီယာရေပေါ်မှာတက်ဖို့နေတက်တာပေါ့ညီမတို့အဆင်မပြေဘူးပေါ့နော်အဲ့တော့ဟိုအမြန်ကိစ္စမြန်ပြီးွားအောင်လို့ဟိုအမြန်လုပ်လိုက်တဲ့သဘောပါဘယ်လိုပြောမလဲဒါကြီးကဟိုပြန်လည်းမပြောချင်တော့ဒါညီမတို့ကအခုချိန်မှာအဆိတ်တက်လူတင်နဲ့ညီမလုပ်ကိုညီမလုပ်လေးပေါ့နော်ဒါညီမမိသားစုတော်လည်းညီမဟိုပို့နေကုန်ပြောရင်ဒါညီမစိုးခဲ့ပြီးပြီပေါ့နော်ဟောညီမပြန်လည်မှာဖို့အတွက်အဖေနဲ့မိစကားနားထောင်နေညီမအလုပ်ကိုညီမလုပ်တယ်အခုကပြောရင်ဒီကိစ္စကြီးကဒါညီမကိုနှောက်ရှက်လို့ဒါညီမကပြန်ပြီးတော့ကာကွယ်တဲ့သဘောနဲ့လုပ်ရအောင်ဆိုတော့ဒါကြီးကိုလည်းညီမမမြန်ပြီးနေပြီပေါ့နော်အခုချိန်မှာလာပြီးတော့ဟိုတောင်းပန်တဲ့အတွက်ကြောင့်မို့လို့လေအာညီမဘက်ကပေါ့နော်ဟိုအချိန်မကုန်တော့ဘူးပေါ့နော်ပြီးတော့ဒီကိစ္စကြီးမြန်ပြီးတော့မယ်ဆိုတော့ညီမကဟိုစိတ်ချမ်းသာစိတ်ချမ်းသာတယ်ပေါ့နော်အမှုကတော့အမှုကိစ္စကတော့အခုချိန်မှာဟိုအဖေရဲ့ဟာရှင့်နေရဲ့ပေါ့နော်တိုင်ပင်နေညီမဘက်ကတော့ဟိုအဓိကသူ့ဘက်ကဟိုကိုလိုပြောမလဲတောင်းပန်တဲ့အတွက်ကြောင့်မို့လို့ခွင့်လွှတ်ပေးလိုက်ပြီအဓိကနောက်ထပ်ပြဿနာတွေကနောက်ထပ်ဟိုရှိရအမှုကိစ္စတွေကတော့ညီမတော့အများဆုံးပြီးစင်တယ်။ဟောဆိုဒီလိုရုံးကြီးနေတက်ပြီးတော့ဒီလိုမျိုးကြီးတွေခဏခဏဖြေနေရတယ်ဒီလိုမျိုးကြီးဟိုခဏခဏလည်းတွားဖို့အဆင်မပြေဘူးပေါ့နော်။